အားလုံးပဲမင်္ဂလာပါ WLH Education Channel ရဲ့ Xperia Den Application တည်ဆောက်ထားမှုအပိုင်း30 Scatter Plot ကြည့်ခြင်းမှာပြန်လည်ကြည့်ဆူလိုက်ပါတယ်ကျွန်တော်တို့ဒီကနေ့ခန်းမှာတော့ကျွန်တော်တို့ဒီနေ့ခန်းမှာကျွန်တော်တို့ပုံနေပေါ့နော်ကျွန်တော်တို့ရဲ့ပစ္စည်းတွေကိုရှုပြီးတော့ကျွန်တော်တို့ဒီလိုမျိုး Scatter Plot ကိုကျွန်တော်တို့ကြည့်ရှုသွားမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အရင်ခန်းပိုင်းကိုမှာတော့ကျွန်တော်တို့ပိုင်းချက်ကြည့်ခြင်းခန်းကိုရှင်းလင်းပြောရခဲ့ဖြစ်တယ်ဆိုတော့ဒီကနေ့ခန်းမှာလည်းကျွန်တော်တို့ scatter plot ကိုကျွန်တော်တို့ရှင်းလင်းပြောပြတော့မှာဖြစ်ပါတယ်ဒီ scatter plot ကဘာမျိုးလဲဆိုတော့ကျွန်တော်တို့အချိန်ပါတယ်ပြောတဲ့အခါကျတော့ကျွန်တော်တို့အချိန်ဆိုတာရက်စွဲပါတယ်ပြောတဲ့အခါကျတော့ကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ရှင်းနေကိုဖော်ပြတဲ့အနီလိုင်းလေးပါတယ်ပြောတဲ့အခါကျတော့ပစ္စည်းနာမည်ပါတယ်ဒီဟာကိုကြည့်ခြင်းအဖြစ်ကျွန်တော်တို့ကပဲပစ္စည်းပေါ့နော်ကျွန်တော်တို့ပဲပစ္စည်းကအရန်ဝေးနေသေးတယ်ကျွန်တော်တို့ပဲပစ္စည်းကကြော်နေပြီပဲပစ္စည်းကကတ်နေပြီဆိုတော့ဒီအဖြစ်ကျွန်တော်တို့ဒီပုံကနေပြီးတော့ကျွန်တော်တို့ report တွေမှာထည့်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့report တွေမှာထည့်လို့ရနိုင်မှာဖြစ်ပါတယ်ဆိုတော့ဒီကနေ့အတွက်ကျွန်တော်တို့ဒီ data ကိုကျွန်တော်တို့ဒီ description link ထဲမှာထည့်ထားပေးမှာဖြစ်ပါတယ်ဆိုတော့ဒီ data ကနေကြည့်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ဒီဟာကိုစမ်းသုံးကြည့်စမ်းလုပ်ကြည့်လို့ရနိုင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ application ကိုဝင်ရောက်ခြင်းနဲ့ကျွန်တော်တို့ရဲ့ web application ပေါ့နော်ဝင်ရောက်ခြင်းနဲ့ဆိုရင် DWLH education myanmar shinyapp.io ဟို xperia ten ကို browser မှာရိုက်ထည့်ပြီးတော့ဝင်လို့ရတယ်လို့ကျွန်တော်တို့ဒီ link ကိုလည်း description ထဲမှာပေးထားမှာဖြစ်ပါတယ်ဆိုတော့အဲ့ဒီထဲကနေပြီးတော့လည်းကျွန်တော်တို့ဝင်ရောက်လို့ရနိုင်မှာဖြစ်ပါတယ်တရားကတော့ဒါကျွန်တော်တို့ WLH Education Channel ရဲ့ဒါ Xperia Den Application ပဲဖြစ်ပါတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ကဘယ်လိုဝင်လဲဆိုတော့ကျွန်တော်တို့ဒီ desktop ပေါ်မှာ shortcut လောက်ပြီးတော့ကျွန်တော်တို့ဝင်လာခြင်းဖြစ်တယ်ဆိုတော့ဒီ shortcut လောက်ပြီးတော့ဝင်ရင်ကျွန်တော်တို့တခြား browser တွေ need to ပဲဒါပေမဲ့ shortcut လောက်ပြီးတော့ဝင်တာပို့ပြီးတော့မြင်တယ်ဆိုတော့ဒီလိုမျိုးဝင်ခြင်းနဲ့ဆိုရင်ကျွန်တော်တို့အပိုင်းနှစ်ကိုဘယ်အောင်ကြည့်ရှုစေခြင်းပါတယ်ဆိုတော့ဒီနေ့အခန်းမှာတော့ကျွန်တော်တို့ပါလုပ်မယ်ဆိုတော့ကျွန်တော်တို့ time series scatter plot ကျွန်တော်တို့တိဆောက်သွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီမှာဒီနေ့မှာတော့ကျွန်တော်တို့ data အသစ်နဲ့မလုပ်တော့ဘူးကျွန်တော်တို့ရှိနေပြီးသား data အဟောင်းကိုပဲကျွန်တော်တို့ကြည့်မယ်ဆိုတော့ description ထဲမှာရှိတဲ့ data ကိုပဲကျွန်တော်တို့ upload လုပ်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာရှိပြီးသားစာရင်းကိုယူမယ်ပြောတဲ့ခါကျတော့ဒီမှာကျွန်တော်တို့ browse လုပ်မယ်ပြောတဲ့ခါကျတော့အဲ့ဒီရှိပြီးသားစာရင်းကဘယ်data ဖြစ်မလဲဆိုရင်ကျွန်တော်တို့ဒီ data ဖြစ်မယ်ဒီမှာ22965နဲ့စုံတဲ့ data ဖြစ်မယ်ဆိုတော့ဒီ data ကိုကျွန်တော်တို့ description link ထဲမှာထည့်ထားပေးမယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်တို့ download လုပ်ပြီးတော့ကျွန်တော်တို့အတူတူ live လုပ်ကြည့်လို့ရပါတယ်ဆိုတော့ဒီမှာဆိုရင်ဒါကကျွန်တော်တို့ရဲ့ဒီ a file တင်ထားတဲ့နေရာဆိုတော့ဒီဟာကိုနှိပ်ပြီးတော့ဒါ open နှိပ်မယ်ပြောရခါကြတော့ဒီမှာကျွန်တော်တို့ခဏစောင့်မယ်ပြောရခါကြအကျေဖွင့်မိဆိုတဲ့ခလုတ်ပေါ်လာမယ်ဆိုတော့ကျွန်တော်တို့ဘာမှမလုပ်ရသေးခင်မှာဒီဟာမနှိပ်ပဲနဲ့ဒီဟာကိုနှိပ်လို့မရပါဘူးဆိုတော့ဒီမှာကျွန်တော်တို့အကျေဖွင့်မိဆိုတဲ့ဟာကိုကျွန်တော်နှိပ်မယ်ဆိုတော့ပြောရခါကြတော့ဒီမှာကျွန်တော်တို့ဒါအပြောင်းလဲရှိတယ်ဆိုရင်ဒီမှာအခြေသွက်တွေပြောင်းချင်ပြောင်းလို့ရတယ်ပြောရခါကြတော့ပစ္စည်းထပ်ထည့်ချင်ရင်ပစ္စည်းထပ်ထည့်ချင်ဒီမှာထပ်ထည့်လို့ရတယ်ဆိုတော့ပစ္စည်းထပ်ထည့်မယ်ရေသွက်ပြောင်းမယ်ဆိုတဲ့ဟာမျိုးကြည့်ချင်တယ်ဆိုရင်ကျွန်တော်တို့အရင်အရှိအပိုင်းမှာရှင်းလင်းပြပေးခဲ့ပြီဖြစ်တယ်အဲ့ဒီအပိုင်းမှာပြန်လည်ကြည့်ရှုလို့ရပါတယ်ဆိုတော့အခုကကျွန်တော်တို့ပါပစ္စည်းမှမပြောင်းတော့ဘူးကျွန်တော်တို့ scatter plot ကို scatter charge ကိုကျွန်တော်တို့တန်းကြည့်မှာဖြစ်တယ်ဆိုတော့တော့ကြောင့်ကျွန်တော်ဒီမှာ82ရအောင်ကျွန်တော်တို့တွက်ချက်မြည်ကိုနှိပ်ပါမယ်ဒါဒီမှာ finish calculator တွက်ချက်မြည်ပစ္စည်းဒီဆိုတဲ့ဟာပေါ်လာဆိုကျွန်တော်တို့အဖြေများတော့သွားမယ်ပြောရခါကျရင်ဒီမှာစာဖြစ်ပြည့်မှာကျွန်တော်ကြည့်ချင်တာရှိသေးတယ်ဆိုရင်ဒါကျွန်တော်တို့ဒီဟာကိုနှိပ်လိုက်မယ်ဆိုတော့ဒီမှာဆိုရင်ဒါခလုတ်နဲ့အဖြေပေါ်လာပြီပဲဖြစ်တယ်ဆိုတော့အခုကတော့ကျွန်တော်တို့က scatter plot ကိုကျွန်တော်တို့ကြည့်မှာဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာကျွန်တော်တို့အသေးစိတ်မရှင်းတော့ဘူးဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့အသေးစိတ်ကြည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ Xperia Den ရဲ့အပိုင်း6ခေါ်မှာဝင်ရောက်ကြည့်ရှုလို့ရပါတယ်ဆိုတော့ဒီကနေ့မှာတော့ကျွန်တော်တို့ပုံပေါ့နော် scatter plot ကိုကြည့်မှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ဒီဟာကိုနှိပ်လိုက်မယ်ပြီးတော့တဲ့ခါကျရင်ဒီမှာ generate scatter charge ဆိုတဲ့ဟာလေးရှိတယ်ဒ
ဒါလည်းအရင်ကပြောပြတဲ့အတိုင်းပဲကျွန်တော်တို့ဒီခလုတ်ကိုမကိန်းနဲ့နှိပ်ရမယ်ဆိုရင်သူကပုံတွေကိုပြမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒါပထမဆုံးတစ်ခါနှိပ်မှာပထမဆုံးတစ်ခါနှိပ်မယ်ဆိုရင်သူကပုံကိုပြမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒုတိယတစ်ခါနှိပ်မယ်ဆိုရင်ဒါစုံငန်းန်းဖြစ်သွားရဲ့ဆိုသူကပုံအောင်တိမ်းသွားမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ပုံပြန်ပြချင်တယ်ဆိုရင်ဒီမှာဒီဟာကိုနှိပ်မယ်ဆိုတော့ဒီမှာဆိုရင်ပုံထွက်လာပြီပဲဖြစ်ပါတယ်ဆိုတော့ဒါကဒီမှာဆိုရင်ဒါဒီအနီလိုင်းကကျွန်တော်တို့ဒီနေ့ပေါ့နော်ဒီနေ့ဆိုရဲဟာဒါကအခု2024 5လပိုင်း10ရက်နေ့ဖြစ်တယ်ဆိုတော့ဒီမှာ2024ဒီမှာသိရှိရတိုင်းပဲတိုက်က2024မေလ10ရက်နေ့ဖြစ်တယ်ဆိုတော့ဒီအနေထားမှာကျွန်တော်တို့ကဒီမှာတချို့တတန်းကုန်ခန်းကြီးတဲ့ပစ္စည်းတွေလည်းရှိနေပြီတတန်းကုန်ဝါတဲ့ပစ္စည်းတွေလည်းရှိနေပြီတတန်းကုန်ဝါတဲ့အလုပ်တွေပစ္စည်းတွေလည်းရှိနေပြီတတန်းကုန်မှုလူတွေလည်းပစ္စည်းရတယ်နည်းနည်းလေးတော့အမျိုးမျိုးက၄ခုလောက်ပဲကျန်သေးတယ်၄ခုလောက်ပဲကျန်တော့တယ်ဆိုတော့ဒီမှာဆိုရင်ဒါကိုကျွန်တော်တို့ကဒီနေရာမှာဒါကျွန်တော်တို့ပုံပေါ့နော်ဒီပုံနဲ့တစ်ခါလေကျန်ရင်ပုံကကျွန်တော်တို့ဒီအလျားလိုက်ပြည့်ကျက်ညံ့နေတာမျိုးဖြစ်တတ်တယ်ဆိုတော့အဲ့ဒီခါကျရင်ဒီမှာကျွန်တော်တို့ကြီးလိုက်မယ်ဆိုရင်တော့ဒီမှာကတော့အပြည့်မပေါ်ဘူးဆိုတော့ကျွန်တော်တို့ဘယ်ဟာနဲ့ကျွန်တော်တို့ချိန်ကြည့်ရမလဲဆိုရင်ကျွန်တော်တို့ပုံကိုတစ်ချက်တောင်းလို့လုပ်ကြည့်မယ်ဆိုတော့ဒီပုံပေါ့နော်ဒါကပုံအတီဖြစ်တယ်ကျွန်တော်တို့အရင်ကပိုင်ချက်လိုမျိုးလှုပ်ရှားပုံရိပ်မဟုတ်ဘူးဆိုတော့ဒီပုံအတီကိုပဲတင်းချင်တယ်ဆိုရင်ဒီဟာနှိပ်မယ်ဆိုတော့ဒီဟာနှိပ်လိုက်တဲ့ချိန်မှာဆိုရင်ဒီမှာဆိုရင်ဒါကျွန်တော်တို့ပုံအတီဒီမှာကျွန်တော်တို့ပုံတင်းလိုက်မယ်ဆိုတော့ဒီမှာပဲကျွန်တော်တို့ save လိုက်မယ်တနည်းအားဖြင့် save လိုက်မယ်ဆိုတော့ဒီမှာသူရှိရတိုင်းပဲဒီပုံထွက်လာရင်ကျွန်တော်တို့တောက်ဖွင့်ကြည့်မယ်ဆိုရင်ဒီမှာကကျွန်တော်တို့ဒီမှာဒါကဒီမှာ download လုပ်လိုက်တဲ့အချိန်မှာတော့သူကကွတိပဲဖြစ်နေတယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ပြောင်းစရာမလိုဘူးဆိုတော့တစ်ခါလေကျရင်ကျွန်တော်တို့ကဒီအလျားကိုပြောင်းစရာမလိုဘူးဒီအလျားကဘယ်လောက်ရှိလဲပုံရင်အလျားဘယ်လောက်ရှိလဲဆိုရင်ဒါကသူက10လက်မလောက်ရှိတယ်ဆိုတော့10လက်မလောက်ရှိတယ်ဆိုတော့ကျွန်တော်တို့ကဒီတစ်ခါလေကျရင်ဒီမှာကပစ္စည်းတွေများတယ်ရက်စိုးတွေများတယ်ဆိုရင်ကျွန်တော်တို့ကအလျားကိုကျွန်တော်တို့ချဲ့လို့ရတယ်ဆိုတော့ကျွန်တော်တို့အလျားကိုချဲ့ချင်တယ်ဆိုရင်ဒီမှာ10လက်မကနေပြီးတော့ကျွန်တော်တို့ဒီမှာ10လက်မအထိကျွန်တော်တို့ချဲ့ချင်တယ်ဆိုလဲဒီမှာ30အထိကျွန်တော်တို့ရွေးမယ်ပြောရတဲ့ခါကျရင်ကျွန်တော်တို့ပါလုပ်မယ်ဆိုတော့ဒီမှာပုံက update ဖြစ်သွားရအောင်ပုံကြည့်မည်ဆိုတဲ့ဟာကိုကျွန်တော်တို့ဒါပြန်ပြီးတော့နှိပ်ပေးရပါမယ်ဆိုတော့ဒီမှာကျွန်တော်တို့နှိပ်လိုက်မယ်ဆိုတော့ဒီမှာတော့မပြောင်းလဲသေးဘူးဒါပေမဲ့ကျွန်တော်တို့ပဲချက်ပဲမှာပြောင်းလဲသွားမယ်ဆိုတော့ကျွန်တော်တို့ download ပုံပေါ့နော် download ပုံကြည့်တဲ့ချိန်မှာပြောင်းလဲတော့မှာဖြစ်တယ်ဆိုတော့အခုဆိုရင်ဒါကျွန်တော်တို့ဒါဒီဟာကိုနှိပ်လိုက်မယ်ပါပြောင်းလဲသွားမယ်ဆိုရင်ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာဒါနှိပ်လိုက်မယ်ဆိုရင်ဒီမှာသူရှိရတိုင်းပဲပုံကဒီမှာကျွန်တော်တို့တော်တော်ကြီးကိုကျွန်တော်တို့အရှိပေါ့နော်အဖျားလိုက်တော်တော်ကြီးကိုကာဝိုက်ဖြစ်တယ်ခုနကတော့ငါပုံမှာတော့ကျွန်တော်တို့ဒီတတန်းလုံကြီးကဟော်ဒီနာလေးကတ်နေပြီဆိုတော့အခုကျွန်တော်တို့အဖျားကိုချဲလိုက်တာဖြစ်တဲ့တော့ကြောင့်ပုံကတော်တော်ကြီးသွားတာကိုသူရှိရပါတယ်ဆိုတော့ဒါကပုံရဲ့ဒါကပုံရဲ့အရှိကိုပြောခြင်းဖြစ်တယ်။ပုံရဲ့အရှိကိုပြောခြင်းဖြစ်တယ်။ဆိုတော့နောက်တစ်ခုကကျွန်တော်တို့ကဒီမှာအညွှန်းတွေရှိတယ်။ဆိုတော့ဒီအညွှန်းတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒီရသုံးပြုတူတူနေနဲ့ကျွန်တော်တို့ပေးနေရမှာထားခြင်းလေဆိုတဲ့ဟာမျိုးရွှေ့လို့ရတယ်။ကျွန်တော်တို့ငကုမူလပုံစံအဖြစ်ကျွန်တော်တို့ကအောက်ဘက်မှာထားတယ်။ဆိုတော့ဒါတော့မိမိစိတ်ကြိုက်တဲ့ဘက်ထားလို့ရတယ်။ကျွန်တော်တို့ညာဘက်မှာထားမလားလက်ဝဲဘက်မှာထားမလားဆိုတော့လက်ညာဘက်မှာကျွန်တော်တို့ထားမယ်ဆိုရင်ဒါကျွန်တော်တို့ရွှေ့ပြီးတော့ update ဖြစ်သွားရအောင်ဆိုရင်ဒီဟာကိုနှစ်ချက်နှိပ်ပေးရမယ်။ဆိုတော့ဒီမှာဆိုရင်ဒါနှစ်ချက်နှိပ်ပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့အညွှန်းကညာဘက်ကိုရောက်လာပြီပဲဖြစ်တယ်။ဆိုတော့ဒီမှာကကျွန်တော်တို့ပုံကိုကြည့်လိုက်တယ်ဆိုရင်ပုံအနေထားရကျင်းနေတယ်ဆိုပေမဲ့ကျွန်တော်တို့ကdownload လုပ်ကြည့်ရမှာဖြစ်တယ်ဆိုတော့ download လုပ်ကြည့်လိုက်မယ်ကျွန်တော်တို့အညွှန်းကျွန်တော်တို့ပုံကိုအလျားလိုက်ထချက်တင်လားမချက်တင်လားဆိုတော့ဒီရောက်ဆိုရင်ဒီမှာကျွန်တော်တို့ဒါ save လုပ်လိုက်မယ်ဆိုတော့ဒီဟာကိုကျွန်တော်တို့ပြန်ရောဖွင့်ကြည့်လိုက်မယ်
ဒီမှာဆိုရင်ကျွန်တော်တို့ရှိရတိုင်းပဲကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့တောင်းလို့လုပ်ပြီးွားတဲ့အချိန်မှာဆိုရင်ဒီမှာပုံကအရင်ကြီးကိုကျုပ်မနေဘူးဆိုတော့ကျွန်တော်တို့အလျားထပ်ပြီးွားတော့ချဲ့เสียမလို့ပါဘူးဆိုတော့ဒီဟာကိုကျွန်တော်တို့ပြန်ပြီးွားတော့ဖြတ်လိုက်မယ်ဆိုတော့ကျွန်တော်တို့ဒီမှာအရင်ကြီးပုံကကျုပ်သွားတဲ့ဆိုရင်ဒီမှာကျွန်တော်တို့ပုံရဲ့အလျားကိုချဲ့လို့ရတယ်ပြောရတဲ့ခါကျတော့ဒါကျွန်တော်တို့အညွှန်းကိုလက်ရပါထားခြင်းဖြစ်တယ်။တခြားလက်ဝဲဘက်အပေါ်ဘက်တွေလည်းထားလို့ရတယ်။ဆိုတော့ဒီမှာကရေးကြည့်တာကကျွန်တော်တို့တစ်ခွခုရွေးပြီးတိုင်းဒီအောက်ကတစ်ခွခုရွေးပြီးတိုင်းမှာပုံကို update ဖြစ်ဖို့အတွက်ကျွန်တော်တို့ဒီဟာလေးကိုနှိပ်ပေးရမှာဖြစ်တယ်။ပြောရတဲ့ခါကျတော့ကျွန်တော်တို့ဒီ application မှာကြည့်တဲ့အချိန်ကျရင်ပုံကကျင်းနေတာမျိုးဖြစ်တတ်တယ်။ဆိုတော့ကျွန်တော်တို့တကယ် download လုပ်တဲ့ခါကျရင်ကျွန်တော်တို့တကယ် download လုပ်တဲ့ခါကျရင်သူ download လုပ်တဲ့ site နဲ့သူကျွန်တော်တို့ download တဲ့ဒီလက်မနဲ့အညီသူကပုံရတာမှဖြစ်ပါတယ်ဆိုတော့ဒီဟာကကျွန်တော်တို့ပုံအရှင်မဟုတ်သေးဘူးကျွန်တော်တို့ဒါပုံတည်ဖြစ်တယ်ဆိုတော့ဒီဟာကို reporting တွေထဲမှာကျွန်တော်တို့ထည့်လို့ရတာပေါ့နော်ကျွန်တော်တို့ဒါပုံတည်ဖြစ်တဲ့အတွက် reporting တွေထဲမှာကျွန်တော်တို့ထည့်ရင်တော်တော်အဆင်ပြေမှာဖြစ်တယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ပုံအရှင်ပေါ့နော်ဒီလိုမျိုးပိုင်ချတ်တွေပိုင်ချတ်မှာလိုမျိုးပုံအရှင်ကိုကျွန်တော်တို့ဒီကနေတော့လုပ်လို့ရတာပိုင်ချတ်မှာတော့ကျွန်တော်တို့ပုံအသေးမရဘူးပုံသေးမရဘူးဒီမှာတော့ပုံသေးရောပုံရှင်ရောရတယ်ဆိုတော့ပုံရှင်ကဘယ်လိုလဲဆိုတော့ကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်ဒီမှာပုံအရှင်သိမ်းပြီဆိုတော့အဲ့ဒါကိုကျွန်တော်နှိပ်လိုက်မယ်ပြောတဲ့ခါကျရင်ဒီမှာကျွန်တော်တို့ file save မှာပေါ့နော်fine save လိုက်မယ်ဆိုတော့ဒီမှာ save လုပ်လိုက်မယ်ပြောလိုက်ခကြရင်ဒီအပေါ်ကတောင်းလို့မှာကြည့်မယ်ဆိုတော့ဒီမှာကျွန်တော်တို့တောင်းလို့လုပ်ပြီးွားပြီဖြစ်တယ်ဆိုတော့ဒါကိုကျွန်တော်တို့နှိပ်လိုက်မယ်ဒီမှာဆိုရင်သူရှိရတိုင်းပဲသူကပုံအရှင်ကသူကနည်းနည်းလွယ် format ပိုင်းပုံစံပိုင်းမှာနည်းနည်းလွယ်သွားတယ်ဆိုတော့ပုံအရှင်ရဲ့အားသာချက်ကဘာဖြစ်မလဲဆိုရင်ကျွန်တော်ဒီမှာထောက်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီဟာတစ်ခုချင်းစီရဲ့ဒီဟာတခုချင်းစီရဲ့ information ကိုကျွန်တော်တို့သိနိုင်မယ်ဆိုတော့ဒီမှာဆိုရင်ဒါဆိုရင်ဒီဟာကပုံအသေးမှာကျွန်တော်တို့မရှိဘူးဆိုတော့ဒီပုံဟာဆိုရင်ဘယ်နေရာမှာအသုံးဝင်လဲဆိုရင်ကျွန်တော်တို့ presentation တွေပါတယ်ပေးတဲ့ခါကျရင်ကျွန်တော်တို့ပုံအရှင်ကြည့်ချင်တယ် presentation တွေပေးတဲ့ခါကျရင်ကျွန်တော်တို့ဒီပုံကတိတာမြင်တာလွှဲပါတယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်တို့ဒီ PDF အနေနဲ့လည်း PNG အနေနဲ့လည်းပြန်ပြီးတော့ save လုပ်ရတယ်။ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီပုံရှင်မှာကျွန်တော်တို့ပါလုပ်လို့ရလေဆိုရင်ကျွန်တော်တို့ကြည့်ချင်တဲ့ဟာကိုခုနကပိုင်အရင်လေးကပိုင် charge လို့လိုမျိုးပဲဒါပေမဲ့အရင်လေးကပိုင် charge လို့လိုမျိုးပဲဒီမှာကျွန်တော်တို့ဒီဟာတစ်ခုချင်းစီကိုထောက်ပြီးတော့ကျွန်တော်တို့ဖြောက်လို့ရတယ်ကျွန်တော်တို့ကြည့်ချင်တဲ့ဟာလေးပဲကျွန်တော်တို့ချန်ထားပြီးတော့ကျွန်တော်တို့ဖော်လို့ရတယ်ဒီမှာဆိုရင်ကျွန်တော်တက်တန်းကုံရန်လူဒီဆိုတဲ့ဟာလေးပဲချန်ထားတယ်ဆိုတော့ဒီဟာလေးပဲပေါ်လာတယ်ဆိုတော့နောက်တစ်ခုကျွန်တော်အစိမ်းကိုကျွန်တော်ကြည့်ချင်တယ်ဆိုရင်ဒီမှာအစိမ်းနဲ့အဝါပဲပေါ်လာတယ်ပြောလိုက်ခါကျတော့အနီကိုကြည့်ချင်တယ်ဆိုရင်အနီလေးပေါ်လာမယ်ပြောလိုက်ခါကျရင်ကျွန်တော်တို့တက်တန်းလုံပြီးတဲ့ဟာကြည့်ချင်တယ်အမှအနီကိုတက်တန်းကုံခန်ဒီဟာဖြုတ်ချင်တယ်ဆိုရင်ဒီမှာပြုတ်သွားပြီဖြစ်တယ်ဆိုတော့ဒါလည်းပိုင် charge လို့လည်းမျိုးကျွန်တော်တို့ကြည့်လို့ရတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဥပမာကျွန်တော်တို့ data တွေအရင်တိတ်တဲစတွေများနေတယ်ကျွန်တော်တို့ဒီမှာအရင်ကြီးကတ်နေတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ချဲ့ပြီးတော့ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ဟောလို့လည်းမျိုးကျွန်တော်တို့ select ပေးပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဆိုတော့ဒီလောက်လေးပဲကျွန်တော်တို့ select ပေးလိုက်မယ်ဒီဟာကိုကျွန်တော်တို့ပုံချဲ့ပြီးတော့ကြည့်တဲ့သဘောလိုမျိုးဖြစ်သွားမှာဖြစ်တယ်ဆိုတော့ဒီမှာ select ပေးပြီးတော့လွတ်လိုက်မယ်ဒီမှာဆိုရင်သူရှိရတိုင်းပဲဒါကျွန်တော်တို့ select ပေးပြီးတော့လွှတ်လိုက်တဲ့အချိန်မှာဒီမှာအောက်မှာကျွန်တော်တို့ date တွေကလည်းကျွန်တော်တို့ပြောင်းသွားပြီဖြစ်ပါတယ်ဆိုတော့ date တွေကလည်းကျွန်တော်တို့ပြောင်းသွားပြီဆိုတော့ကျွန်တော်တို့ဒီကြားထဲမှာရှိတဲ့ဟာကိုကျွန်တော်တို့ချဲ့ပြီးတော့ကြည့်လိုက်ခြင်းဖြစ်တယ်ဆိုတော့ဒါကခုနကပြောခဲ့တဲ့လိုမျိုးပဲဒါကဘာဖြစ်စည်းလဲဆိုတော့ဒါတကြသည်ဒီမှာအရှိတွက်က40ရှိတယ်ဆိုတော့သူရဲ့အကြောင်းကတက်တန်းလွန်ပြီးတဲ့ဟာဖြစ်တယ်ဆိုတော့ရက်စွဲအနေနဲ့ဒီမှာ2024နှစ်လပိုင်း20ရက်နေ့ဖြစ်တယ်ဆိုတော့ဒီမှာအသေးစိတ်ကြည့်လို့ရမှာဖြစ်ပါတယ်ဆိုတော့ဒါက presentation အတွက်အသုံးဝင်တယ်ဆိုတော့ဒီကနေပြီးတော့ပဲခုနကပြောတော်လိုမျိုးကျွန်တော်တို့ဓာတ်ပုံရိုက်ပြီးတော့ save လို့ရတယ်ဒီမှာ download spng ဆိုတဲ့ဟာမျိုးလုပ်လိုက်တဲ့ခါကျရင်ဟောဒီမှာကျွန်တော်တို့ save လို့ရပါတယ်ဆိုတော့ဒီမှာဒါ new block ဖြစ်
နာမည်ပေးထားတယ်ဆိုတော့နာမည်မပြောင်းချင်ဆိုဒီတိုင်းပဲ save လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒီတပ်ပုံရိုက်ထားတဲ့ဟာဒီကျွန်တော်တို့ချဲ့ထားတဲ့ဟာကိုဒီမှာသူရှိရတိုင်းပဲကျွန်တော်တို့ဒီမှာ png တပ်ပုံလိုက်ထွက်လာပြီပဲဖြစ်ပါတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ reporting ထဲပုံတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော် reporting မှာထည့်သုံးလို့ရပါတယ်ဆိုတော့ပြောတော့တဲ့ခါကျရင်ကျွန်တော်တို့အညွှန်းပါเนาะကျွန်တော်တို့ငိုနေရပြန်သွားခြင်းလေဆိုရင်ဒီဟာလေးကိုနှိပ်လိုက်မယ် auto scale ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပြောတဲ့ခါကျတော့ကျွန်တော်တို့အညွှန်းကိုတပြိုင်နက်တည်းကြည့်ခြင်းလေဆိုရင်ဒီဟာလေးနှိပ်ပြီးတော့ဒီမှာဆိုရင်တောက်လျှောက်ဒီလိုမျိုးပေါ်လာတယ်ဆိုတော့နှစ်ခုတူနေတယ်ဆိုရင်ဒီမှာသူကတခါတည်းတန်ပြီးတော့ပေါ်ပြပါတယ်ဒီမှာဆိုရင်ဒါကျွန်တော်တို့တခါတည်းအညွှန်းတွေကိုတပြိုင်နက်တည်းကြည့်ရအောင်တပြိုင်နက်တည်းကြည့်လို့ရရအောင်ဒီမှာအညွှန်းတွေကိုတခါတည်းသူကပေါ်ထားတာကိုတွေ့ရပါတယ်ဆိုတော့ဒီနည်းကကျွန်တော်တို့ခုနကပြောလိုမျိုးပဲ presentation မှာပို့ပြီးတော့အသုံးဝင်ပါတယ်ဆိုတော့ဒီလိုပုံမျိုးကိုလိုချင်နေဆိုရင်ကျွန်တော်တို့ဒီလိုမျိုးအလားတူပုံမျိုးဖန်တီးခြင်းနေဆိုရင်ကျွန်တော်တို့ WLH Education Channel ကျွန်တော်တို့ဒီ Experience Item ကနေပြီးတော့ Service အဖြစ်ကျွန်တော်တို့ဆောင်ရွက်ပေးလို့ရပါတယ်ဆိုတော့ဒီဟာကကျွန်တော်တို့ဒါပြန်ထွက်မယ်ဆိုရင်ဒါကျွန်တော်တို့တောင်းလို့လောက်ထားတဲ့ပုံဖြစ်တယ်ဆိုတော့ဒီဟာကိုပြန်ထွက်မယ်ဆိုကျွန်တော်တို့ဒီဟာကိုနှိပ်လိုက်မယ်ဆိုတော့ဒါကတော့ပုံအရှင်ဖြစ်ပါတယ်ကျွန်တော်တို့ပုံအရှင်မှာကျွန်တော်တို့ option တွေအများကြီးရှိတယ်ဒါကတော့ပုံအတည်ဖြစ်တယ်ဆိုတော့ကျွန်တော်ပုံရှင်မှာကျွန်တော်ချဲ့ကျင်တယ်လို့ချဲ့ကြည့်လို့ရတယ်ဆိုတော့ဒီလိုပုံအရှင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အလားတူပုံမျိုးဖန်တီးခြင်းလေဆိုရင်ကျွန်တော်တို့ WLH Education ကနေပြီးတော့ဆောင်ရွက်ပေးလို့ရနိုင်ပါတယ်။အဲဆိုတော့ဒီကနေ့အစီအစဉ်ကတော့ဒီလောက်လောက်ပါပဲ။ဒီပိုင်းမှာမရှင်းတာရှင်းရင် comment ထဲမှာဝင်ရောက်ဆွေးနွေးတော်လို့ကြပါတယ်။ဆိုတော့ကျွန်တော်တို့ WLH Education ကိုကျွန်တော်တို့ပေဟာကပို့ပြီးတော့ကောင်းမယ်။ပေဟာထဲလိုက်ပို့ပြီးတော့ကောင်းမယ်ဆိုတဲ့ဟာမျိုးဝေဖန်ကြံပြုခြင်းလေဆိုရင်ကျွန်တော်တို့ WLH Education myanmar@gmail.com ကိုကျွန်တော်တို့မြန်မာလိုဖြစ်ဖြစ်အင်္ဂလိပ်လိုဖြစ်ဖြစ်ကျွန်တော်တို့ဆက်သွယ်ခြင်းပြုနိုင်တယ်လို့ဒီ YouTube အစီအစဉ်ရဲ့ comment section မှာလည်းကျွန်တော်တို့ရေးပြီးတော့ comment ရေးပြီးတော့ကျွန်တော်တို့အကြံပြုနိုင်ပါတယ်ဆိုတော့ကျွန်တော်တို့စီစဉ်ကတော့ဒီလောက်လောက်ပါပဲဒီပိုင်းမှာနှုတ်ဆက်ရင်နောက်ပိုင်း experience item မှာပြန်လည်ဆုံတွေ့ကြပါစို့